ဲ့ဘိုင်တော်ကလည်းမအားလို့မကြည့်ရသေးဘူး။ဒီနေ့ညတော့ကြည့်ပြန်ပါပါ။အော်တဲ့နေ့တိပြီးသွားပြီလား။ဘာလို့တည့်ရမလဲ။ညဝင်နေတိုင်းနဲ့ဟိုအယ်ဒီတာလေးကော်မရှင်ကရပြီဆို။ဟမ်။အင်းငါတို့အဲ့လိုကြားရပဲ။တည်ကြလား။တည်တော့မတည်ကြတော့လား။မနေ့ကတော့ဝင်နေတိုင်းနဲ့ဟိုအယ်ဒီတာကောင်းနေ။ကော်မရှင်ရရလို့ကြားတယ်။အရင်တစ်ခါကလုပ်ထားတဲ့ project အတွက်။အားကိုလည်းဒီနေ့ရမှာမသိဘူး။ဘူးမတော့တော့မပြောနဲ့။တည်ကြပါရဲ့။တွေ့မယ်ဟဲ့ဒီနေ့ညမမစားကြမှာမလားမှိုင်လဲငါ့ကိုပြောဦးနော်ဒီနေ့ငါရုံးကနေရက်မှတ်တီးထုတ်ထားလို့ဝယ်စားလို့ရမှာ New Finance ကလည်းပတ်စံတကထုတ်ဖို့အရေးကိုအကြိုက်တစ်ပတ်လောက်စောင့်နေတာဒီနေ့မှပဲရတော့တယ်အဲ့ဒါ तू ကြတော့ဒီနေ့ထုတ်လို့ရရလားဟာလီဘောဂျိုင်းရမအောင်မနက်ပြရပေးရတာကတ်ချာနေနေရရက်မှတ်ချင်းနေရတည်ရလို့ပြရအများကြီးဆိုတာလေနေရတယ်ဆိုတော့ဘယ်သူမှမပြောနိုင်ဘူးနော်အမဟဲနေရတယ်ဘာလေးအဲ့ဒါကဂျိုင်းကောင်ကက်ရှ်ထုတ်ပေးရနည်းလို့ဟာအဲ့ဒါငါကြတော့ရင်မရဘူးလားအဲ့ဒါလေးဟာဂျိုင်းနဲ့အိရှာစီစဉ်တာဆိုတော့စိတ်မဆိုးပါနဲ့ဟာငါနေ့ကတော့မနေ့ကပြောပြမယ်လေနော်တမင်းပိုင်ဆုမလားညီမလေးဟာလားစစ်စစ်ဆီအောင်မရလားရှင်ရုံးမှာ online shopping ရောင်းတာမကောင်းဘူးအကူကဟို collaborator ကောင်မလေးတယောက်တော့အကူပြောလို့ပါတယ်ညီမကဝင်နေသိမှတ်လို့လေထပ်ပြီးတော့ပြောတာဟုတ်ဟုတ်ညီမ online shopping လုပ်နေတာမဟုတ်ဘူးပြောတာရအပြင်းဝင်တာပြီးတော့လေဟိုအများကြီးပိုဝဲမိသွားလို့လိုချင်တဲ့သူများရှင်လာလို့ပါတကယ်လားတေးကြရနော်တေးကြရပေါ့ဒီကောင်လေးကမှုရဲ့နော်ဘုံလေးတဘောကြတယ်တုံးမှုတယ်ဟဲ့ငါ့ကိုလည်းတဘူးလောက်မှပြပါလားဟုတ်အဲ့ဒါလေညီမဟာမဟုတ်ငါပတ်ဆိုင်ရှင်ကိုဝေထားချင်လို့အကူကညီမကိုတတိပေးတာဟုတ်ဒါနဲ့ဒါကပါလေအဲ့ online shopping မှာမလုပ်မရဘူးစိုင်းကြီးမှာပဲရတာအညီမပြစ်စီလဲမဟုတ်ဒါညီမရင်မလားအပေါ်ဘုံနှစ်ဘူပဲဖွင့်ကြည့်လို့ရမလားအဲ့နဲ့လေးသိချင်လို့ညီမမဟုတ်လားပေါ်ဘော်ဒီရဲ့ပေါ်ဘူဒီလို့ရေးထားတာလေပေါ်ဘော်ဒီရဲ့ဘူဒီလို့ရေးထားတာနော်ဒါလေးရဲ့ဟုတ်ဒါလေးရဲ့ဝိုင်းအောင်လေးဟုတ်ရဲ့အဲ့ဒါယောက်ျားလေးရဲ့ဘူဒီရယ်ညီမပေါ်ရင်အဲ့ဒါတော့လားဟောအဲ့ဒါကြောင့်ကျွန်တော်လေးတတ်တယ်လေဟုတ်ဒါလေးတော့ရောင်းရင်ရောင်းလေးရှင်ရောင်းလို့ရမယ်လို့ကိုပြောပြဘယ်ရောက်ကြလေရတော့မှာလေဒီနေ့ယူမှာမင်္ဂလာဆိုတော့ငါတို့ပဲရှိရအောင်ဟေးဘာဖြစ်သွားလဲစိတ်ကောက်သွားလားဘာလို့လဲဟေးဘာဖြစ်တာလဲငါ့ကိုပြောကြအောင်လေကိုအားဆိုနေလေကြရတယ်ရယ်နော်ညီမမရှိလဲစပွဲကောင်ပေါ်တင်လာခဲ့လိုက်မယ်လေWhat?